ချစ်ခါစားကလေးကနှစ်တာရမပါမှန်းသိပေမဲ့မလင်မှုမလင်မှာအချစ်စိတ်မုန်းခဲ့တဲ့ကို့အဖြစ်ကူတာအဖြစ်တင်ကြရပါမချစ်ပြင်းကြီးမကျင်မုန်းမကျင်မုန်းတဲ့သူကြီးကိုခုထိလုံးလုံးသိမနာနေတာအချစ်ကြီးသူမောင်သာအမိုက်မောင်သာအမိုက်ပဲပေါ့အစာကိုရမက်သောနဲ့သင်္သေးကောင်ကြီးကိုစီးပြီးကျန်လည်းမရှိတဲ့ပင်ရဲ့ခီးမှာအသက်သတိခဲ့ပြီးကြီးမိုက်ကလေးလိုအပြန်အသွားဖြစ်တဲ့မြစ်တန်ရုံကခံစားချက်ဝေဒနာကိုရင်မပိုက်ခွေးသလိုကျူရရင်နဲ့ချစ်ချင်းမုန်းမင်းတို့ရဲ့ဇလတ်ကလေးကိုမတိလို့တော့မဟုတ်ပါဘူးအဖြစ်ရဲ့မောင်းမတိလို့တော့မဟုတ်ပါဘူးကော